ထမဲ့တခြင်းလေးကတော့လူငယ်ပိုင်းလေးကြိုက်တဲ့ခြင်းလေးလည်းပါမယ်ပြီးတော့ဒီမိဘဘွယ်တခြင်းလေးတွေပေါ့နော်သမီးအမေရဲ့ငွေနေအမေလေးပေါ့နော်အထုံးမဲ့အမေတခြင်းလေးတစ်ပုဒ်လည်းရှိပါတယ်အဲ့ဒါလေးလည်းမကြိုက်ခင်ထွက်လာရမှာပါကိုလုတ်ပေးနိုင်နေတဲ့အရွယ်လေးမှာအများကြီးကိုမိဘအတွက်လုတ်ပေးဖြစ်တာပေါ့နော်အခုကကြတော့လေအဖေအတွက်ကြတော့အဖေတခြင်းလေးကလည်းဒါဆိုထိုင်းပြီးသွားပြီပေါ့နော်ဆိုတော့အမေအတွက်အမေငွေနေအမေလေးမှာအမေတခြင်းလေးတစ်ပုဒ်ထွက်လာဖို့ရှိရပါဟုတ်ညီမကိုပွဲကြီးဘလောက်ပဲပေးအဲ့ပွဲကြီးတွေကအမေနဲ့ဖေနဲ့အကုန်ပေးတယ်မိဘကိုအပ်တယ်အဲ့ပြိတ္တတိချစ်လို့ဆုချရဲပစံပေါ့ခုနကလည်းဆုချရဲပစံလေးပေါ့နော်အဲ့လေးကကျတော့ညီမရဲ့ကိုယ်ပိုင်ပစံဖြစ်သွားတာပေါ့အဲ့အဲ့ဒါလေးကိုဆုထားရဲဆိုတော့လိုရာသုံးတယ်ပြီးရင်လှူအဓိကလှူဖို့အတွက်ဆုတာများတယ်ဝန်နဲ့အရာဆောက်လို့လှူတဲ့နဲ့ခန္ဓာလေးပေါ့နော်ဆိုတော့အဲ့မှာဒါပြီးတော့ဖြောပေးပေးရပါဟုတ်အိတ်ချတော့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 တဲ့အိတ်ချစကူကောင်းတော့နေကြာမီလို့ထားစီလို့ရဝမ်းသာပါရဲ့ပြောကိုကြီးမဆွေမိုဘိုင်းဆိုအဦးနဲ့အန်တီနဲ့ကလည်းဒါကိုနဲ့ဆိုမိသားစုတွေလို့ဖြစ်နေပြီပေါ့နော်အဲဘာလေးပဲဘာပွဲပဲလို့လို့ဖုန်းပရိုမိုရှင်းပွဲပဲလို့လို့ဆိုင်မှာဘာပွဲပဲလို့လို့အမြဲအဲတတိတရားလေးလည်းရှိပြီးရဲ့အမြဲလည်းခေါ်ပြီးရဲ့ဆိုတော့ဒီကဝန်ထမ်းအနေနဲ့အကိုကြီးမိုင်နော်ကိုကြီးမဆွေမိုင်မိသားစုနဲ့ကြတာအမြဲမိသားစုလို့ဖြစ်နေပါပေါ့နော်ဆိုတော့အဲတချင်းကကြတော့ဘယ်လိုပြောမလဲဒီလူငယ်ပိုင်းလေးတွေအတွက်လဲပေါ့နော်ကိုကစဉ်းစားရတာပေါ့နောက်ထပ်ထွက်မဲ့တခြင်းနေဆိုလို့ရှိရင်လဲလူငယ်တွေအတွက်ပဲပို့ပြီးတော့တမီးတို့အရွယ်ပေါ့ဒီကတမီးတို့လိုအရွယ်ပို့ပြီးတော့သဘောကျအောင်ပို့ပြီးတော့အဲဒါလေးတွေကိုတာဂက်ထားတာပေါ့နော်ဒီနေ့မှာဆိုလို့ရှိရင်လဲအာကိုလုံးကလူငယ်လေးတွေပဲနေနော်လူငယ်တွေပဲဆိုတခြင်းမျိုးလေးဆိုပေးဖြစ်တာပေါ့ဒါပေမဲ့နောက်ထွက်မဲ့တခြင်းလေးကတော့လူငယ်ပိုင်းလေးကြိုက်တဲ့ခြင်းလေးလဲပါမယ်ပြီးတော့ဒီမိဘဘွယ်တခြင်းလေးတွေပေါ့နော်တမီးအမေရဲ့ငွေနေအမေလေးပေါ့နော်ထုံမဲ့အမေတခြင်းလေးတပုတ်လည်းရှိပါတယ်အဲ့ဒါလေးလည်းမကြိုက်ခင်ထွက်လာရမှာပါအဖေနဲ့မိနေရောအမြဲတမ်းခရူးဆိုင်ပါတယ်ခရူးဆိုင်တယ်အမြဲတမ်းလည်းလေးလည်းထားတယ်ခုရဲကိုတက်နိုင်တဲ့လောက်လေးကိုမိဘကိုအာဟိုထောက်ပံ့နေဒါဖြတ်တန်းသွားဖြတ်တန်းသွားမိဘကိုဟိုတက်နိုင်တဲ့လောက်လေးပေါ့နော်တက်နိုင်လောက်လေးပြန်ပြီးလှုပ်ကြွေးခွင့်ရတာဆိုတော့ကိုလှုပ်ပေးနိုင်နေတဲ့အရွယ်လေးမှာအများကြီးကိုမိဘအတွက်လုပ်ပေးဖြစ်တာပေါ့နော်အခုကကြတော့လေအဖေအတွက်ကြတော့အဖေတခြင်းလေးကလည်းဒါဆိုထိုင်းပြီးသွားပြီပေါ့နော်ဆိုတော့အမေအတွက်အမေမွေးနေ့အမေလေးမှာအမေတခြင်းလေးတပုတ်ထွက်လာဖို့ရှိရပါဟုတ်မမေကဒီဇင်ဘာရှိရနေဆိုတော့ဒီဇင်ဘာတိတ်တောင်လို့ရောနောက်လာရပါချင်းကကိုသားအောင်မေးရေးပြရဟုတ်အဖေတခြင်းတော့ကလည်းကိုသားအောင်မေးသူရဲ့ကောင်းမဖေးတော့လဲကိုသားအောင်မေးအမေချင်းတော့အမေတခြင်းကလည်းကိုသားအောင်မေးရေးပြရပါဟုတ်တခြင်းကတော့အဓိကတော့မိခင်မြတ်တာပေါ့နော်မိခင်မြတ်တာကဟိုအနှွေးထွေးဆုံးနဲ့အီအီချမ်းဆုံးအလှပဆုံးဒါဒီလိုပုံစံမျိုးလေးရှင်းထားပါဟုတ်အမအစရူမကုတဟာအောင်ဆိုတော့သူမကြအလိုဒီမြန်မာတန်ဆင်မကြအလေချားလေးတဲ့မှာကျုံပုံစံလေးပါဟုတ်အိမ်မာကအလိုစီးပွားခွဲထားတာရှိရဲ့လေပေါ့နော်စီးပွားခွဲထားဘယ်လိုလဲဆိုတော့ပွဲကြီးတွေညီမကိုပွဲကြီးဘလောက်ပဲပေးအဲ့ပွဲကြီးတွေအမေနဲ့ဖေနဲ့အကုန်ပေးတယ်မိဘကိုအပ်တယ်အဲ့ပြိတ္တတိချစ်လို့ဆုချရဲပစံပေါ့ခုနကလည်းဆုချရဲပစံလေးပေါ့နော်အဲ့လေးကကြတော့ညီမရဲ့ကိုယ်ပိုင်ပစံဖြစ်သွားတာပေါ့အဲ့ဒါလေးကိုဆုထားရဲဆိုတော့လိုရာသုံးတယ်ပြီးရင်လှူအဓိကလှူဖို့အတွက်ဆုတာများတယ်လှူဖို့အတွက်ဆုတယ်အဲ့လိုမျိုးလေးပေါ့အိမ်မာကအဲ့လိုစီးပွားလေးခွဲထားတယ်ပြိတ္တတိချစ်လို့ဆုချရဲပစံကညီမပစံပေါ့နော်ပွဲကြီးကတော့အမေတို့ဖေတို့ပြရပါဟုတ်အကုန်အပ်တာဟုတ်အကုန်အပ်တာမပူစားပါဘူးဟိုကိုပစလက်ထဲမှာပစံကိုပစံကိုပိုင်ပစံမရှိရောရောပူဇာရပါတော့ကိုမှာကိုပိုင်ပစံရှိနေတော့ပူဇာကောက်ကိုဝယ်လိုက်တာများပါတယ်ငငယ်လေးတည်းကရှစ်နှစ်သမီးတည်းကတချင်းစားဆိုတဲ့ရွယ်တည်းကအတ်တာဆိုတော့ခုဆိုရင်14နှစ်လောက်ရှိပြီပေါ့နော်14နှစ်လုံးရှာလိုက်ပစံနေအကုန်လုံးအဖေနဲ့မိနေပဲအတွက်ပါပဲဟုတ်ကိုအသက်ရွယ်လေးမှတတ်နိုင်တဲ့လောက်လေးပေါ့နော်မိဘကျေးဇူးဆက်နိုင်နေဆိုတာကြီးကအရင်ကြီးသွားပြီပေါ့အခုကကိုလုတ်ပေးနိုင်နေတဲ့အရွယ်မှာလုတ်ပေးနိုင်တဲ့လောက်၆ပန့်ပေးနိုင်နေတဲ့အနေထားလေးပါဟုတ်เออไอ้กูหินไม่หินท้าดีกว่าอูหินๆเสียยีซ่าเลยไม่ใช่หรอยีซ่าใช่เนาะตัวမျိုးอ่ะยีซ่าแล้วไม่ท้าผิดดีอูสรอกไอ้กูหินท้าก็ไม่ใช่ดีกว่าใช่ดีกว่าใช่ไม่ใช่ท้าเออไอ้สิวะไอ้สิวะ
အဲတခြားတော့ဟိုချင်းလေးတွေကစတိုက်အာလုတ်ဖြစ်သားမှုရှိမယ်ပြီးတော့ပွဲလေးတွေဆိုရဲပွဲလေးတက်တယ်ဒါတလောက်ပါပဲကျွန်တော်ကတော့အနုပညာလုပ်လေးရပုံမှန်ပဲအာလုပ်နေပါတယ်ဟုတ်ကျေးဇူးတင်ပါတယ်အငငယ်လေးတွေအားပေးတဲ့ပရိသတ်တွေရောအခုမှအားပေးကြပရိသတ်တွေရောကျေးဇူးတင်ကျေးဇူးတင်ပါတယ်မချစ်တဲ့ရဲ့အနုပညာလုံရှားမှုတွေအကုန်လုံးကိုအာစောင့်ကြည့်ပေးပြီးတော့အားပေးကြပါအောင်ရှင်အများကြီးကြိုးစားပါမယ်ကျေးဇူးတင်ပါတယ်